မမလေးပုံမြင်ကနေကြိုးဆိုပါတဲ့ကလေးတို့ရေဒီနေ့မမလေးကယုံလေးပိုက်ပူနဲ့လိတ်ကလေးမောင်လေးတို့ရဲ့အပြေးပြိုင်ကြတဲ့ပုံမြင်လေးပြောပြမယ်နော်ဟိုးရှိတောင်ကတာယာလာတဲ့တောအုပ်ကြီးတစ်ခုထဲမှာဘိုက်ပူလို့ခေါ်တဲ့ယုံကလေးတစ်ကောင်ရှိတဲ့ဘိုက်ပူဟာခြေထောက်တွေတန်မာလီအယမ်းမြန်တော့သူ့ကိုယ်သူအယမ်းတော်တယ်လို့ထင်နေတာပေါ့တနေ့တော့ဘိုက်ပူဟာ EACC လမ်းလျှောက်နေတဲ့လေကလေးမောင်လေးကိုတွေ့ပြီးလှောင်ပြောင်လိုက်ပါတယ်ဟာဟာမောင်လေးမင်းကတော့လမ်းလျှောက်တာအလွန်နေတာပဲငါနဲ့တာအပြေးပြိုင်ရင်မင်းကတော့တညပဲအဲ့ချိန်မှာမောင်လေးကလည်းပြန်ပြောလိုက်တယ်ဒါဆိုရင်ငါတို့အခုပဲအပြေးပြိုင်ကြမလားဘိုက်ပူအဲ့ဒါနဲ့သူတို့နှစ်ယောက်ကအပြေးပြိုင်ဖို့သဘောတူလိုက်ပြီးတောအုပ်ထဲကတောဘီရင်ကြီးကိုချင်းတဲ့ကိုတိုင်လူကြီးအဖြစ်လုတ်ခိုင်းလိုက်ပါတော့တယ်တောတွေကတရိရှယ်လေးတွေအားလုံးကကြည်နေကြပြီးပြိုင်ပွဲကြီးစတင်ဖို့မြောက်ခရီးကအချက်ပေးလိုက်ကနဲ့ဘိုက်ပူဟာလီလိုမြန်တဲ့အဟုန်နဲ့ပြေးထွာသွားတယ်ဘိုက်ပူဟာပန်းတိုင်နာရောင်ခါနီမှာနောက်ကိုလှည့်ကြည့်လိုက်တော့လိတ်ကလေးကိုမြင်တော့မမြင်ရတော့ဘူးဘိုက်ပူကဒီလိတ်နီးလေးကတော့ငါ့ကိုဘဲမိမလဲတစ်ပင်အောက်မှာခဏလောက်အိတ်လိုက်အောင်မယ်ဆိုပြီးအိပ်ပျော်သွားပါလိမ့်ရောဘိုက်ပူအိပ်ပျော်နေတဲ့အချိန်မှာလိတ်ကလေးမောင်လေးကတော့နားမနေပဲနဲ့တလှမ်းချင်းမှန်မှန်လေးရှုပ်လာခဲ့တယ်နေပူပေမဲ့လည်းမလျှော့တဲ့ဇွဲနဲ့ဆက်လျှောက်တာနောက်ဆုံးမှာအိပ်ပျော်နေတဲ့ဘိုက်ပူကိုကြော်သွားပါတော့တယ်ဘိုက်ပူလက်နိုးလာတဲ့အချိန်မှာတော့ဟာသွားပြီလို့អော်လိုက်ပေမဲ့နောက်ကျတော့ပါပြီလိတ်ကလေးမောင်လေးကပန်းတိုင်ကိုအရင်ဆုံးပန်းဝင်သွားနိုင်ခဲ့တော့တောကောင်လေးတွေကဝိုင်းပြီးလက်ခုပ်တီးချီးကျူးကြပါတော့တယ်။ပုံမီလေးကတော့ဒါပါပဲကလေးတို့ရေပေးချင်တဲ့သင်ခန်းစာကကိုရည်ဆွေးပြီးသူတစ်ပါးကိုမလေးစားတာဟာရှုံးနိမ့်ခြင်းရဲ့အစပါပဲဖြစ်ပါတယ်။ဘလို့ပဲနှင်းနေမဆုံးမနစ်တဲ့ဇွဲလုံလာရှိရင်အောင်မြင်မှုကိုရရှိနိုင်ပါရဲ့ကလေးတို့ရေဒီနေ့မမလေးပုံပင်ကိုနားထောင်ပေးလို့ကျေးဇူးပါနော်။ပုံပင်လေးကိုကြိုက်ရင် like and subscribe လုပ်ပေးသွားကြပါဦးနော်။နောက်ကခါလဲချစ်စရာပုံပြင်လေးတွေနဲ့ပြန်တွေ့ကြမယ်